ပညာရေးတန်လှွင့်အစီအစဉ်ထုတ်လွှင့်ပေးမဲ့အချိန်ရောက်ရှိလာပါပြီရှင်ဒီကနေ့ပညာရေးတန်လှွင့်အစီအစဉ်ကနေပညာရေးသူတေသနစီမံကိန်းနှင့်လက်ကျင့်ရေးဥစည်းထာနာကာယပညာသင်ယူမှဒေါတိတိအေးရေးသားထားတဲ့နှဝမာရင်ကာယပညာပါးသားမှတန်းကြော်ပြေးနီးစနစ်အကြောင်းကိုထုတ်လွှင့်ပေးသွားမှာဖြစ်ပါရယ်ရှင် ဖြူရေမင်္ဂလာပါစောစောစည်စည်လာနောက်ရက်တည်းလို့တော့မထင်ပါနဲ့တော့ခင်ခင်ကအားအစားနေရကုန်တန်းတန်းကျင်ကျင်မသိလို့မမဖြူစီမေးကျင်လို့လာခဲ့တာပါ။အော်ရပါတယ်ခင်ခင်ရေဘာများသိကျင်လို့လဲမမဖြူသိထားသလားအကုန်ပြောပြပါမယ်။ဟုတ်ကဲ့မမဖြူခင်ခင်တန်းကြော်ပြင်းဤစနစ်အကြောင်းလေးမေးကျင်လို့ပါ။မေးလေခင်ခင်ရေတန်းကြော်ပြင်းဤတဲ့ကဘာကိုသိကျင်တာလဲ။တန်းကြော်ပြင်းဤစနစ်ထဲမှာပါတယ်။ အမျိုးသားအမျိုးသမီးကစားနည်းအလိုက်ရှင်းပြရတဲ့ပြိုင်ပွဲတွေတန်းအကွာဝေးတွေနဲ့တန်းတွေရဲ့အမြင့်တွေကိုသိချင်လို့ပါ။အခုကစားနည်းထဲမှာပါတဲ့တရွက်ကဏ္ဍနေပွင့်တဲ့အတီမင်းစနစ်အစင်းစင်းကိုလည်းသိချင်လို့ပါ။ဒီလိုခင်ခင်ရဲ့တန်းကြော်ပြင်းဤစနစ်မှာခင်ခင်မေးတဲ့အပိုင်းကမမဖြူသေးတယ်လို့ပြောရမယ်ဆိုရင်တော့အပိုင်းပိုင်းတွေဖြစ်နေတယ်။ဒါပေမဲ့လေဒီနည်းစနစ်တွေကတိထားရမယ့်အပိုင်းတွေပဲလေ။အရာတွေကိုမမဖြူသေးတယ်လို့ပြောပြမယ်နော်။ အမျိုးသားအမျိုးသမီးကစားနည်းအလိုက်ရှင်းပြရတဲ့ပြိုင်ပွဲတွေကတန်းအကွာဝေးတွေအကြောင်းအရင်ပြောမယ်နော်အမျိုးသားမီတာ130တန်းကျော်ပြိုင်ပွဲအတွက်တန်းအမြင့်က10.36ကုမီတာတာထွက်မှုကနေပထမတန်းကအကွာဝေးကတော့7.39မီတာတန်းတစ်ခုနဲ့တစ်ခုကြားအကွာအဝေးက6.31မီတာ ਨੇ နောက်ဆုံးကနေပန်းဝင်တဲ့အသည့်အကွာဝေးကတော့16မီတာဖြစ်တယ် ဟုတ်ကဲ့မမဖြူဒါကအမျိုးသားပဲရှိသေးတာเนาะဟုတ်တယ်ခင်ခင်ရဲ့နောက်ပြီးအမျိုးသမီးတွေအတွက်ကတော့မီတာတရာတန်းချောပြိုင်ပွဲအတွက်တန်းအမြင့်က၃၈၈၆တုံညာမီတာကြာထွက်မှုပထမတန်းကိုအကွာအဝေးက၄၅မီတာနောက်ပြီးတန်းတစ်ခုနဲ့တစ်ခုကြားအကွာအဝေးကတော့၃၅မီတာနဲ့နောက်ဆုံးတန်းကနေပန်းဝင်တဲ့အထိအကွာအဝေးက၆၀မီတာဖြစ်တယ် ဒီလိုပဲအမျိုးသမီးမီတာ၄၀၀တန်းကြော်ပြိုင်ပွဲအဲ့တော့တန်းအမြင့်ကအမျိုးသားတွေထက်မီတာရော့တယ်လေ။၃၈၃၆လေးမီတာကတန်းအမြင့်တာထွက်မှုပထမတန်းကိုအကွာအဝေးကတော့၅၅မီတာတန်းတစ်ခုနဲ့တစ်ခုကြားအကွာအဝေးက၃၅မီတာနဲ့နောက်ဆုံးတန်းကနေပန်းဝင်အထိအကွာအဝေးကတော့၆၀မီတာရိုးဖြစ်တယ်။မမဖြူပြောပြခဲ့တာတွေအကုန်လုံးကညီမလေးခင်ခင်တည်စင်တဲ့အထက်အရာတစ်ခုဖြစ်တဲ့ အမျိုးသားအမျိုးသမီးတွေကစားနည်းလိုက်ရှင်ပြန်ရတဲ့ပြိုင်ပွဲတွေနဲ့ပတ်သက်တဲ့တမတ်ချက်တွေပဲပေါ့ဟုတ်ကဲ့မမဖြူညီမလေးမိထားတယ်တန်းကြော်ပြင်းကြီးရဲ့တာထွက်ကပန်းဝင်တဲ့အထိနစ်စနစ်အစိတ်ပိုင်းအစင်းစင်ကရောဘလို့မျိုးလေးလာရမလဲမမဖြူဒီလိုညီမလေးရဲ့မမဖြူတက်ဆက်သေးပြောပြသွားမယ်နော်ကစားတော့ကပြောပြခဲ့တဲ့အမျိုးသားအမျိုးသမီးပြိုင်ပွဲလေးမျိုးအနက်ကအခက်ခဲဆုံးအသိအမွေဆုံးနဲ့ညီပရိရဲ့အကြဲဝါဆုံးဖြစ်တဲ့ အမျိုးသားမီတာ130တန် this, so းကြ so ေ this, ာ so ်ပြေးပြိုင်ပွဲမှာတော့တန်းကြော်ပြေးသမားကောင်းတို့ရဲ့ကြွန့်ကျင်မှုလိမ့်ပါးနှက်မှုပြဉံဖြက်လက်မှုတို့ကိုဒီမီတာ130တန်းကြော်ပြေးချင်းမှာကြည့်စုအကဲခတ်နိုင်တယ်လေပြီးတော့ညီမလေးကြည့်တဲ့နောက်တစ်ခုဖြစ်တဲ့တန်းကြော်ပြေးချင်းရဲ့တာထွက်ကနေပန်းဝင်တဲ့အထိဆောင်ရွက်ဖို့နီးစနစ်တွေကအရေးကြီးတဲ့အချက်တွေကိုပြောပြမယ်နော်ဟုတ်ကဲ့မမဖြူဒီတန်းကြော်ပြေးဒီကစားနည်းမှာရှင်းပြရမယ်ပိုင်းတွေများတယ်နော် ဟုတ်တယ်ခင်ခင်ရဲ့ကစားနည်းတိုင်းကတော့အသေးစိတ်ရှင်းမယ်ဆိုရင်တော်တော်များတယ်လေ။ဗာဖြစ်လို့လဲဆိုတော့တစ်ဖက်လူသဘောပေါက်နားလည်အောင်လေပြောပြရသေးတာကို။ဒီတန်းကြောပြေးနည်းရဲ့တာထွက်ကနေပန်းဝင်တဲ့အထိဆောင်ရွက်ဖို့အတွက်နီးစနစ်အစီအပိုင်းအဆင့်ဆင့်တွေကတော့အမှတ်စင်တက်ပါဆိုရင်တာထွက်ချင်းပဲလေ။ hurdle step လို့လဲအင်္ဂလိပ်လိုခေါ်တယ်။တာတို့ထွက်ချင်းနဲ့အတူတူပဲ။စိမ့်ချီဟာရှေ့ချီကန်တို့ပေါ်မှာရှေ့ရမယ်။နောက်အမှတ်စင်နှစ်မှာကြတော့ ပထမတန်းကိုအရှင်ယူပြေးခြင်းပဲဖြစ်တယ်။သူကတော့ခြေလန်းရှင်လန်းပြေးရမယ်လေ။ခြေလန်းတွေကိုမြ мян နဲ့အမြန်ဆုံးဖြစ်အောင်ပြေးရမယ်။ဒါထွက်မှာခြေလန်းလေးလှမ်းဒါမှမဟုတ်၅လမ်းရောက်မှသာကိုခန္ဓာကိုမမတ်ရရမယ်။ခြေဥပိုင်းနဲ့ပြေးရမယ်ခင်ခင်ရဲ။ဟုတ်ကဲ့မမဖြူဒါဆိုဒီလိုပြေးတာကအရဲမြန်တို့မြင်တာပေါ့နော်။ဒါပေါခင်ခင်ရဲ။နောက်အမှတ်စဉ်၃မှာကတော့နင်းထောက်ကန်တက်ရန်ပြင်ဆင်ခြင်းပဲဖြစ်တယ်။ သူကတော့ထောက်ထေကနေတန်းအကွာဝေးဟာတိလက်တမ9မီတာကနေ2မီတာအထိရှိရမယ်လေခြေဥပိုင်းနဲ့နင်းထောက်ကန်တက်ရမယ်လွှဲယူရမယ်အဲ့ဒီ theme မှာမှနောက်အမှတ်စင်လေးကနင်းထောက်ကန်တက်ခြင်းပဲဖြစ်တယ်နင်းထောက်ကန်တက်မယ်ဆိုရင်ခြေဥပိုင်းနဲ့နင်းထောက်ကန်တက်ရမယ်လွှဲတင်ခြေချစင်းမှုဟာတန်းနောက်ရဲ့တုံညာတက်တမ9မီတာကနေ2မီတာအတွင်းခြေစင်းရမယ်တန်းကျော်ဖြတ်ခြေဟာ မြေကြီးကြဲမှပြေးချိန်ကြစဲမှုမရှိသေးဘဲတာတူပြေးတယ်လို့ပဲဆက်ပြေတော့ပြေးရမယ်လေမမဖြူရှင်းပြရတာနားလည်လားခင်ခင်ဟုတ်ကဲ့မမဖြူနားလည်ပါတယ်ဒါဆိုမမဖြူဆက်ပြောပြမယ်နော်နောက်အမှတ်စဉ်တစ်ခုကတော့တဲမြအစားဝင်ပြေးခြင်းပဲဖြစ်တယ်တဲမြအစားမှာပြေးမယ်ဆိုရင်ကိုကိုရှေ့ကိုကိုင်းပြေးတော့ပြေးရမယ်ပြီးလို့ရှိရင်ထောက်ကန်မှုကောင်းဖို့စည်းဖို့အတွက်ခြေခြေဝဒူးနဲ့တင်ပစုံအရိုးဆက်တွေဖျောက်တန်းပြီး ကာဗောဘိုင်းကိုရှေ့ဘက်ကိုကိုင်းပြီးတော့ပြေးရမယ်လေ။ခြေဥဘိုင်းနဲ့ဒူးမြင့်ပြီးတော့ပြေးရမယ်။ခြေလန်းအပေါ်ဝဲကိုလည်းအချိန်မြင့်ရမယ်။နေထောက်ကန်တက်ဖို့အတွက်စွမ်းအားပြေးဝရတဲ့ပထမခြေလန်းနဲ့တတိယခြေလန်းကိုအနည်းငယ်တိုးစေရမယ်လေ။ကဲအခုနောက်ဆုံးအမှတ်အစင်ဖြစ်တဲ့ပန်းဝင်တဲ့အကြောင်းလေးကိုပြပြမယ်နော်။ပြေးချိန်မြင့်ပြီးတော့အ мян ပြေးရမယ်။ပန်းဝင်ဖို့အတွက်အစွမ်းကုန်အချိန်မြင့်ပြေးရမယ်လေ။ ပန်းဝင်စည်းကိုခန္ဓာကိုယ်ကိုကိုင်းညှပ်ပြီးတော့ပန်းဝင်ရမယ်။ကဲပန်းဝင်တာပြီးသွားပြီဆိုတော့ညီမလေးတည်ကျင်နဲ့တာထွက်ကနေပန်းဝင်တဲ့အထီးအစင့်စက်အပိုင်းတွေကိုတည်သွားပြီပေါ့နော်။ဟုတ်ကဲ့မမဖြူခင်ခင်ဒီတန်းကြော်ပြေးတာနဲ့ပတ်သက်လို့တည်ကျင်တဲ့အပိုင်းတွေတော့ကြန့်သေးတယ်။မမဖြူလည်းရှင်းပြတာမောသွားပြီဆိုတော့နောက်မှပဲလာခဲ့တော့မယ်။ကျေးဇူးတင်ပါတယ်မမဖြူ။ရပါတယ်ခင်ခင်ရယ်အချိန်မြွေးလာခဲ့ပါ။ မမဖြူကကိုဝဒနာပါတဲ့အလို့ဆိုတော့မမောပါဘူး။လာမဲဆိုရင်ကြို့ဖုံးဆန့်တော့တီထင် widetilde တင်နာတွေကိုမမဖြူကြို့ပြီးတော့ရှာဖွေစုဆောင်းဖတ်ထားလို့ရတာပေါ့။ဟုတ်ကဲ့ပါမမဖြူ။အခုထုတ်လွှင့်ပေးခဲ့တဲ့အကြောင်းအရာလေးကိုနားထောင်ပြီးနှဝမရင်ကာယပညာဘာသာကိုတင်ကြားနေကြတဲ့ဆရာဆရာမတွေအနေနဲ့ ဉာဏ်ကြီးဟင်းမှအထောက်အကူပြုနိုင်ပါစေလို့ဆန္ဒပြုလိုက်ပါတယ်ရှင်။ဒီ season မှာကျောင်းပြပားနှစ်တတတပညာရေးဥစည်းဌာနမှစမဒေါ်လှိုင်ဥဆောင်နဲ့အတူဒေါ်ပေါ်ကျွယ်တို့ကပာဝင်းဆွေးနွေးပူချပေးထားတာပဲဖြစ်ပါရဲ့ရှင်။